Hello guys, okay today I'm gonna share you Verb Collocations Part 4 Okay ဒီနေ့ကတော့ Verb Collocation ရဲ့ Verb အတွေ့အကြုံတွေရဲ့အပိုင်း၄ကိုပြောပြပါမယ် Verbs Collocations Part 4 Verb နဲ့ Verb ရဲ့အတွေ့အကြုံတွေကိုစုပေါင်းပြီးပြပေးမယ်အတွေ့၄ဖြစ်ပါတယ်အပိုင်း၄ဖြစ်ပါတယ် Rake the leaves Rake the leaves ဆိုတာကတိရွက်တွေကိုလှဲတာပါအဲ့တော့ထွန်ချစ်နဲ့လှဲတဲ့ဆိုတဲ့အဓိပ္ပာယ်ဘာကြောင့်လဲဆိုရင် rake ဆိုတဲ့စကားလုံးကိုတွေကထွန်ချစ်ဆိုတဲ့အဓိပ္ပာယ်ပါဒီအချောင်းလေးတွေပါတယ်ပေါ့နော်ဆွဲပြီးကုတ်သွားတယ်ချစ်သွားတယ်အဲ့တော့ rake ကဒီမှာ verb အနေနဲ့သုံးတယ် rake the leaves ဆိုတာကအရွက်တွေကိုထွန်ချစ်နဲ့ကုတ်တယ်ဆွဲတယ်လှဲတယ်လို့ပြောတာပါနောက်တစ်ခုက sweep the leaves ဒါကတော့ sweep ဆိုတာကဘာလဲတမျက်စီးနဲ့တာမန်လှဲတာကိုပြောတာနော်တမျက်စီးနဲ့တိရွက်တွေကိုလှဲတယ်အဲ့တော့ rake the leaves နဲ့ sweep the leaves Squeeze the tube Squeeze the tube tube ဆိုတာဒီဘူးလေးတွေကိုပြောတာပေါ့နော် Okay squeeze ဆိုတာဘာလို့ထားလဲဆိုရင်ညှစ်တာအဲ့တော့ဘူးလေးတွေကိုညှစ်ထုတ်လိုက်တယ်ဥပမာဆိုလို့ရှိရင်ဘယ်လိုပြောမလဲဆိုတော့ I squeeze the toothpaste tube စသဖြင့်ပေါ့နော် toothpaste ဆိုတာကသွားတိုက်စီလေအဲ့တော့ I squeeze the tube ဆိုရင်ရပြီပေါ့နော်နောက်တစ်ခုက dust the furniture dust the furniture အဲ့တော့ furniture ကဘာလဲဆိုရင် furniture ဆိုတာပရိဘောဂပစ္စည်းတွေကိုပြောတာပါ s ထည့်ကြမလို့ဘူးเนาะ s မထည့်ဘဲနဲ့သူကအများပါအဲ့တော့ dust ကဒီမှာ verb လေအခုပြောနေတာ verb တွေကိုအဓိကထားတာကိုအဲ့တော့ဖုံတုပ်တာကိုပြောချင်တာပါပရိဘောဂတွေကိုဖုံတုပ်တယ်ဥပမာစပယ်ခုံတစ်ခုတည်းပဲဖုံတုပ်မယ်ဆိုရင်เนาะ dust the table လို့ပဲသုံးဖို့ read the news read the news ဆိုတာကတော့သတင်းဖတ်တယ်Write a letter. Write a letter. ဒါကစာရေးတယ် Cut the hair. Cut the hair. ဆိုတာကသပင်ကိုညှက်တယ်သပင်ကိုဖြတ်တယ်ကိုယ်တိုင်ဖြတ်တာကိုပြောတာပါ Cut ဥပမာ I cut my hair. He cut his hair. They cut လို့သုံးလို့ their hair. Okay ဒါ pronoun တွေပါနောက်တစ်ခုက have နဲ့ battery ပုံစံနဲ့သုံးတာဆိုရင်ဥပမာ I have my hair cut မိုင်းမထည့်လိုက်ရတယ်ပေါ့ I have hair cut အဲ့ဒါဆိုရင်เนาะကိုကအညက်ခံရတာသပင်အညက်ခံတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ have နဲ့သုံးပါလားဒီတိုင်း verb နဲ့တိုက်ရိုက်သုံးပါလားအဓိပ္ပာယ်မတူပါဘူးเนาะ have hair cut ဆိုတာကသပင်အညက်ခံတယ် I have my hair cut ကျွန်တော်သပင်ညက်ခံတယ်သပင်သွားညက်တယ်လို့ပြောချင်တာပါဒီမှာကြည့်လိုက် she cut her hair သူမသပင်ကိုညှက်တယ်ကိုယ်တိုင်တပူးနဲ့ကင်ပြီးသပင်ကိုဖြတ်ချလိုက်တာ she cut her hair she has her hair cut has battery she has her hair cut သူမကကိုယ်သပင်ကိုဘာလဲပြောမလဲကိုယ်သပင်ကိုညှက်တာမဟုတ်ဘဲနဲ့သပင်အညှက်ခံတယ်ဆိုင်မှာတော့မဟုတ်တရားရောက်ခဲ့ပေါ့ okay နောက်တစ်ခုကဆို clean the window clean the window ရမ်းလွယ်တယ်ဒါကတော့เนาะပြတင်းပေါက်ကိုတန့်ရှင်းတယ် take medicine ဆေးတောက်ပါတယ် okay pluck the flowers okay pluck ဆိုတာကခူးတာပါပန်းခူးလို့ရှိရင် pluck the flowers လို့သုံးမယ်နောက်တစ်ခုက wear the flowers ဒါကတော့ပန်းပန်တာကိုသုံးတာပါ okay pluck ခူးတယ် okay wear ပန်တယ်နောက်တစ်ခုကဒါပါလဲဆိုရင် grind ဆိုတာကကြိတ်ချီတယ်ဆိုတဲ့အဓိပ္ပာယ်ဆိုတော့သွေးတာကိုပြောချင်တာပါ grind thanakha သွေးတယ် okay နောက်တစ်ခုက wear thanakha လိမ့်တယ်ပြန်ပြောမယ် grind ဆိုတာကသွေးတယ် wear ကလိမ့်တယ် grind thanakha wear thanakha okay ပန်းခူးတယ်ပန်းပန်တယ်သွေးတယ်လိမ့်တယ် cut the grass ဒါမြက်ရိတ်တယ်နောက်တစ်ခုက mow the lawn ဆိုတာကလည်းမြက်ရိတ်တာပဲသူကဆက်နေပါဒီဆက်ကလေးကိုမြက်ရိတ်ဆက်ကလေးကို lawn mower လို့ခေါ်ပါတယ် lawn mower မြက်ရိတ်ဆက်လို့ခေါ်ပါတယ်အဲ့တော့အဲ့ဒီ mower က verb ကိုယူပြီးတော့ mow ဆိုကြည့်တော့ကြာမြက်ရိတ်သည်ပဲခက်ချင်းချင်းပြောမယ်ဆိုရင်ဆက်ကိုသုံးပြီးတော့မြက်ရိတ်သည်ပေါ့ mow the lawn
မြေဆက်နဲ့ရိတ်တယ်နောက်တစ်ခုကဘာလဲဆိုရင် vacuum the carpet okay carpet ဆိုတာကကော်စောပေါ့နော်အဲ့တော့ vacuum ဒါ verb အနေနဲ့သုံးတယ်ဆိုတော့ဖုံတွေကိုစုပ်တယ်ပေါ့အဲ့တော့ကော်စောကိုဖုံစုပ်တယ်အဲ့တော့ဖုံစုပ်ဆက်ကဘာလဲဆို vacuum cleaner ဆိုတာဖုံစုပ်ဆက်ပါနောက်တစ်ခုကျတော့ install the carpet okay carpet ကိုခင်းတယ်ဆိုတော့ဒီလိုမျိုးလက်နဲ့အဲ့လိုမျိုးဖြန့်ခင်းတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာမဟုတ်ဘူးဒီပါနေရာတကြားဖြစ်အောင်တက်ဆင်တယ်လာပြီးတော့ခင်းတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီလိုမျိုးခင်းရုံနဲ့ခင်းတာကိုပြောတာမဟုတ်ဘူးနေရာတကြားကွက်တိကြဖြစ်အောင်လာပြီးတက်ဆင်တယ်ဟိုကုမ္ပဏီတွေရှိရလေဒီလိုမျိုးလာပြီးတော့ဟိုပုံစံမျိုးပေါ့နော် air con တက်ဆင်တဲ့သူတွေလို့ပေါ့စနစ်တကျနဲ့အဲ့လိုမျိုးပဲသူလည်းအဲ့လိုပဲကော်စောကိုခင်းတဲ့ဆန်ကိုပြောချင်တာပါဟုတ်ပြီနော် install ဆိုတာခင်းတယ်သူမဟုတ်တက်ဆင်တယ်set the table ဒါကတော့စပယ်ကုံမှာပကံတွေကိုနေရာချတယ်ပေါ့နော်စားကန်ဒီမှာ okay စပယ်ဝိုင်းပြင်းနဲ့စားဖို့အတွက်က do the dishes ဆိုတာကတော့ပကံတွေကိုစေးပါတယ် okay ဒီမှာ dishes ဆိုတာပကံတွေကိုပြောတယ်နောက်တစ်မျိုး dishes ကတော့သိပါတယ်နော်ဟင်းလျာတွေကို dishes လို့လည်းခေါ်ပါတယ်ဟင်းတွေကိုပေါ့ look for the key ဆိုတာတော့ကိုရှာဖွေတယ် find the key ဆိုတာကတွေ့တာ find ဆိုတာတွေ့တာ I will go first in Myanmar and you will go second in English ရှေ့ကမြန်မာလိုပြောမယ်နောက်ကနေ English လို့လိုက်ပြီးတော့ဖြည့်ကြည့်ပါထွန်ချင်းနဲ့တိဘတ်တွေကိုလဲချင်းမယ် rake the leaves နောက်တစ်ခါဒီမျက်စိနဲ့တိဘတ်တွေကိုလဲချင်းမယ်sweep the leaves ကျုပ်ဒီဘူးလေးကိုပေါ့နော်ကျုပ်ဘူးလေးကိုညှစ်မယ် squeeze the tube ဖုံတုံမယ်ဘာလို့တုံမလဲဆိုရင်ပရိဘောဂတွေကိုဖုံတုံမယ် dust the furniture သတင်းစာဖတ်မယ်ဒါမှမဟုတ်ရင်ဒီမှာသတင်းစာတော့မသုံးတော့ newspaper တော့မသုံးတော့ချုပ်မယ်ပြောလိုက်မယ်သတင်းဖတ်မယ် read the news စာတစ်စောင်ရေးမယ် write a letter စပင်းကိုကိုယ်တိုင်ညှက်မယ်ကိုယ်တိုင်ဖြတ်မယ် cut my hair she cut her hair okay စပင်းကိုအညက်ခံမယ် have battery ပုံစံနဲ့သုံးပါမယ် have haircut တန်ရှင်းမယ်ဘာကိုလဲဆိုရင်ပုံလေးအတိုင်းပြင်ပေါက်ကို clean the window စေးတောက်မယ် drink လား drink မဟုတ်ဘူးเนาะ take medicine ပန်းခူးမယ်ပန်းပန်မယ်အဲ့တော့ပန်းခူးမှာကိုအရင်ပြောကြည့်မယ်ဘာလဲဆိုရင် yes pluck flower ပန်းပန်တာက wear okay pluck the flowers wear the flowers တနခါကိုသွေးမယ်နောက်တစ်မျိုးလိမ့်မယ်အဲ့တော့သွေးတာကဘာလဲဆိုရင် grind အဲ့ဒါလိမ့်တာက wear grind တနခါ wear တနခါမြက်ကိုဖြတ်မယ်ရိတ်မယ် cut the grass မြေစနဲ့လုပ်မယ် mow the lawn ပြီးတော့ကော်စောကိုပုံစုပ်ဆက်နဲ့တန်ရှင်းရေးလုပ်မယ်ပုံစုပ်မယ် vacuum the carpet ကော်စောကိုစနစ်တကျနေရာတကျထားမယ်နေရာတကျတက်ဆင်ခင်းမယ် install the carpet ပြီးတော့စပွဲကိုပြင်ဆင်မယ်နေရာချမယ်ထမင်းစားဖို့အတွက် set the table ပကံတွေကိုစေးမယ် do the dishes တော့ရှာမယ်ပြောက်လို့ပေါ့ look for the key တော့ကိုတွေ့သွားပြီဆိုရင် find the key That's it, guys. If you enjoyed this video, don't forget to like and subscribe for more videos. Catch you later.